၄၀မိနစ်တည်တနာဆီဆင်ကနေအားလုံးကိုကြိုးဆူလိုက်ပါတယ်။ရှလုံးငိန်သက်ချင်းရှိပါစေ။ဒီခဏိမိနစ်အားလုံး ਨੇ ဝေငှအလင်းပေးခြင်း ਨੇ နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ဖရဲသခင်ရဲ့အစီအစဉ်နဲ့တွားပါ။ကိုယ့်ရဲ့အစီအစဉ်ထဲမှာဖရဲသခင်ကိုအတင်းမဆွဲဝင်လာပါနဲ့ဆိုတော့ခေါင်းစဉ်လေးအားဖြင့်အားလုံးကိုအလင်းပေးခြင်းပါတယ်။နှုတ်ကပတ်တော်အားဖြင့်ဝေငှပေးခြင်းသာဖြစ်ပါတယ်။ပထမဆုံးကြမ်းချက်တစ်ချက်အရင်ဖတ်ခြင်း ਨੇ နော်။အိဖက်ခန်းကြီး၃ငွေ၂၀မှာ ငါတို့၌ပြုပြင်တော်တကိုးတော न न ်အတိုင်းငါတို့တောင်းပန်ကြင်စီသည်။ထက်အလွန်ထူးခြားစွာပြုပြင်ခြင်းကတက်နိုင်တော်မူသောဘုရားသခင်ဤလိုဒီမှာဖော်ပြရတယ်ဒီနေရာမှာစကားသခုံးကိုအလေးရစေချင်တယ်ကျွန်တော်တို့ဆုတောင်းတဲ့အခါမှာလေကျွန်တော်ရဲ့ဆုတောင်းကြင်စီထားတဲ့အရာထက်ကိုဘုရားသခင်ကထူးခြားအောင်ဩစွာ တန်နိုင်တဲ့ဖရားဖြစ်တဲ့တဲ့အာမင်ထပ်ပြောမယ်နော်ထပ်ပြောမယ်နော်တင်စုတောင်းထားတာแทတင်းရဲ့အစီအစဉ်แทကိုဖရားသခင်ကပါလွန်ထူးခြားအောင်អောစွာပို့ဆောင်ပေးနိုင်တဲ့ဖရားသခင်ဖြစ်တဲ့တဲ့ဟာလေလုယာတခါတလေကျွန်တော်ဆုတောင်းတဲ့အခါမှာအာနေတတ်တယ်လွယ်မစွာတောင်းပြီးတတ်တယ်ဘလိုမျိုးတောင်းတတ်လဲဆိုတော့ဖရားသခင်ကျွန်တော်အခုပြသနာကြုံနေတာတော့ဒီလမ်းပဲရှိတဲ့ ဒီလို့ပို့ဆောင်ပြပာဒီလိုလေးလို့ပို့ပြဒီလမ်းလို့ပို့ပြဆိုပြီးတော့မှကျွန်တော်တို့ကဖ я းတခင်ကိုလေကျွန်တော်တို့ရဲ့ပလန်ကျွန်တော်တို့ရဲ့အစီအစဉ်နှဲမှာအတင်းဆွဲထည့်ပြီးမှာဒီအတိုင်းလို့ပို့ပါလို့ဖ я းတခင်ကိုတောင်းဆိုတက်တယ်ဒါအင်ဒါမားဘာနေကိုမောင်မားတို့ကျွန်တော်တို့ရဲ့အစီအစဉ်ကိုဖ я းတခင်ကိုပြောပြတာမမားဘူးဒါပေမဲ့ဒီအစီအစဉ်တိုင်းပဲလို့ပို့ပါလို့စုမတောင်းတင်ပါဘူးဘာလို့လဲဆိုတော့ဖ я းတခင်ကတင်းရဲ့အစီအစဉ်စီစဉ်ထားတဲ့အရာတစ်ခုကို ตาลอง1ออสว่าปို့ဆောင်ไปနိုင်တဲ့ဘုရားသခင်ဘို့လို့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဆုတောင်းတဲ့အခါမှာဘုရားသခင်ကျွန်တော်ရဲ့ ACCian တော့ဒီလိုရှိတယ်ဒီလိုဒီလိုလေးဖြစ်စေချင်တဲ့ဆိုယူမှာဆုတောင်းတာကောင်းပါတယ်။မမားပါဘူးဒါပေမဲ့အဲ့ဒီအတိုင်းပဲလှုပ်ပေးပါလို့ဆုတောင်းတာမဟုတ်ပဲနဲ့ဘုရားသခင်အလိုတော်အတိုင်းပို့ဆောင်ပါလို့ဆုတောင်းတဲ့ တေယောခန်းကြီးငါငေ၁၄ထဲမှာကျွန်တော်တို့ဘလို့ပေါ်ပြထားတယ်ဆိုတော့ငါတို့ဒီဖယားသခင်အထံတော်၌ရဲရင်ချင်းအကြောင်းဟူမူကားတဲ့ နာတို့ဒီအလိုတော်နဲ့အညီတဆုံးတခုတော့သူ့ကိုတောင်းရင်ဖယောင်းသခင်ဒီနားထောင်တော်မူကြီးတဲ့သူ့တောင်းတိုင်းသူ့တောင်းတိုင်းမှာကိုလိုချင်တဲ့အရာကိုဖယောင်းသခင်ရှေ့မှာပေါ်ပြလို့ရတယ်ဆိုပေမဲ့နောက်ဆုံးအပိတ်မှာကျွန်တော်ခွန်အားပေးခြင်းနဲ့ဖယောင်းသခင်အလိုတော်အတိုင်းဖြစ်ပါစေလို့ဆုတောင်းပါကိုတော့ကျွန်တော်တို့တော့ဒီလိုဖြစ်ခြင်းနဲ့ဒီလိုဒီလိုရှိတယ်ဟိုလိုရှိတယ်ဆိုမှကိုအစီအစဉ်ကိုဖယောင်းသခင်ကိုတင်ပြတာမမားဘူးပြောလို့ရတယ်ဆုတောင်းလို့ရတယ်ဒါပေမဲ့ကျွန်တော်ပြောပြမယ်ဖယောင်းသခင်ကလေတင်းရဲ့အစီအစဉ်ထဲမှာကန့်တက်နေတဲ့ဖယောင်းမဟုတ်ဘူးအာမင် တို့ရဲ့အစီအစင်ကကျွန်တော်တို့ရဲ့အုံနောက်ကျွန်တော်တို့ရဲ့တွေးခေါ်ထားတဲ့ကျွန်တော်တို့ဆွဲထားတဲ့အစီအစင်แท့ကိုကျွန်တော်တို့ရဲ့ပလန်แท့ကိုတာ၍တာလွန်တဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အစီအစင်แท့ကိုအဲ့ဒီအတိုင်းပဲဘုရားသခင်လှုပ်ပေးပါလို့မတောင်းပါနဲ့ဘုရားသခင်အလိုတော်အတိုင်းဖြစ်ပါစေလို့ဆုတောင်းပါဒါဆိုရင်ဘုရားသခင်ကလေကျွန်တော်တို့စီစဉ်ထားတဲ့အစီအစင်แท့တာလွန်အောထူချတဲ့အရာကိုဘုရားသခင်ကတင့်ကို ပို့ဆောင်มาဖြစ်တယ်အဲ့ဒီအရာနဲ့ဘုရားသခင်ကတင့်ကိုပို့ဆောင်มาဖြစ်ပါဖြစ်ပါတယ်တခါကလေးကျွန်တော်တို့ဆုတောင်းတဲ့အခါမှာလေဘုရားသခင်ကိုဒီလိုဆုတောင်းတတ်တဲ့ခုနပြောသလိုပေါ့နော်ဘုရားသခင်ဒီလိုလို့မဒီလိုလို့ပိပါဟိုလိုလို့ပိပါဒီလိုလို့ပိပါဟိုလိုပါ냐အစီအစဉ်ကိုလေအကန့်တမဲ့ရှိတဲ့ဘုရားသခင်ကိုကျွန်တော်တို့ရဲ့ကန့်တတ်တဲ့အုံနောက်နဲ့ကျွန်တော်တို့ရဲ့ပလန် theme ဆွဲထည့်ထားတယ်ဘုရားသခင်ကို ဒီလမ်းပဲရှိတော့တယ်ငါ့ရဲ့အချိန်နေရတော့ဒီလမ်းဒီနီးပဲရှိတော့တယ်ဆိုတော့မှဖယားသခင်ကိုတွားယူมาကျွန်တော်တို့ကမိနေတယ်အကန့်တ်မရှိတဲ့ဖယားသခင်ကိုကျွန်တော်တို့ကအကန့်တ်ရှိတဲ့အထဲမှာဆွဲထည့်ထားလိုက်တယ်ဖယားသခင်ကတကူးကြည့်တဲ့ဖယားသခင်ဆိုတာကျွန်တော်မေ့နေတယ်မဖြစ်နိုင်တော့ဘူးဒီနီးပဲကျန်တော့တယ်နောက်ဆုံးဒီနီးပဲကျန်တော့တယ်ဆိုတော့မှဒီနီးကိုပဲဖယားသခင်ရှေ့မှာတွားချပြနေတယ်ဒါကျွန်တော်တို့ဖယားရှေ့မှာအင်တပညာမေ့နေတယ်နော်ကျွန်တော်ရဲ့နီးကိုဖယားသခင်ရှေ့မှာချပြတာကောင်းတဲ့မှန်တယ်ဆိုပေမဲ့ ဘုရားသခင်ရဲ့ဤအတိုင်းပို့ဆောင်ပေးပါလို့ဆုတောင်းပါတခါတလေကို့နီးအတိုင်းပဲဆုတောင်းထားတဲ့အခါမှာဘုရားသခင်ကသူ့နီးသူ့ဟန်နဲ့ကျွန်တော်တို့ကိုပို့ဆောင်တဲ့အခါမှာကျွန်တော်ကဘာမှဘုရားသခင်ကကို့နီးလန့်အတိုင်းလှုပ်ပြေးတာမှတွေ့တဲ့အခါမှာကျွန်တော်ကဘုရားသခင်နားမညောင်းဘူးလို့ထင်နေတယ်။မဟုတ်ပါဘူးဘုရားသခင်နားညောင်းပြီးဘုရားသခင်နားညောင်းလို့ကဒီသက်တင်းရဲ့စီစဉ်တာတစ်ခုပါလုံနဲ့အစီအစဉ်နဲ့ကျွန်တော်တို့ကိုပို့ဆောင်ဖို့လုပ်နေတာ အဲ့ဒါကိုကျွန်တော်တို့ကမတွေ့ဘူးမမြင်ဘူးဗာကြောင့်လဲကျွန်တော်တို့ကခုအစီအစဉ်ထဲမှာပဲဘုရားသခင်ကိုဝင်လာဖို့ကြိနေရ哦ငါအစီအစဉ်ထားတဲ့အတိုင်းဘုရားသခင်ဒီလမ်းမှာငောက်ဘလို့ပုံဆောင်မလဲဒီဟောက်ကိုပဲကျွန်တော်တို့ကအာယုံရောက်နေတယ်ဗာကြောင့်လဲကိုဆွဲထားတဲ့ပလန်ထဲမှာဘုရားသခင်ကိုအသိန်းဝင်လာစေတာလေဘုရားသခင်ပဲဝင်လာမလဲဘုရားသခင်ကငါ့ตาကဒီစီစဉ်ထားတဲ့အစီအစဉ်ကမဟုတ်သေးဘူးဒီမှာအမှားရှိတယ်ဆိုတော့ तू မသိဘူးလားသိတယ်တီးတဲ့အတွက်ကြောင့်သူ့ရဲ့အစီအစဉ်သူ့ရဲ့ပလန်နဲ့ကျွန်တော်တို့ตาရွကျန်းစာထဲမှာဘလို့ပြောလဲဆိုတော့ ကျွန်တော်တို့ကြံစည်တမရတစ်အလွန်ထူချာစွာအလွန်ထူချာစွာကျွန်တော်တို့ပို့ဆောင်နေကျွန်တော်တို့ပို့ဆောင်တဲ့အခါမှာကျွန်တော်တို့ကလေအစာပြုတ်တဲ့အခါမှာဖခင်ခင်ကောက်ကိုဆူတောင်းတန်ကိုနားမညောင်းဘူးပဲလို့ထင်ကောင်းပေမဲ့လဲအဆုံးတက်ရောက်လာတဲ့အခါမှာကျွန်တော်တို့ဟာကနေဟင်ကနေဖြစ်သွားတယ်ဟာဆိုဖြစ်သွားတယ်ဟင်အဲ့လိုဖြစ်သွားတယ်ဘာကြောင့်လဲကျွန်တော်တို့မထင်ထားတဲ့ ပလန်နဲ့ကျွန်တော်တို့မထင်ထားတဲ့အစီအစဉ်နဲ့ဖခင်ကကျွန်တော်တို့ကိုပို့ဆောင်ပေးနေတယ်ဆိုတာကျွန်တော်တို့ကအဆုံးတတ်မှသိရတာဟာလေလုယားဒါကြောင့်ကျွန်တော်ခွန်အားပေးခြင်းနဲ့ညီကိုမောင်မတော်ဆုတောင်းနေတဲ့သူတွေနော်ဖခင်ကိုကို့အစီအစဉ်အကန့်တက်ရှိတဲ့ကို့အစီအစဉ်ထဲမှာအသိမဆွေးသေးပါနဲ့ဖခင်ရဲ့အစီအစဉ်တိုင်းကျွန်တော်တို့ဝန်ခံသွာလာတတ်တော့သူဖြစ်စီပါဘာလို့လဲဆိုတော့ဖခင်ရဲ့အစီအစဉ်တိုင်းကျွန်တော်တို့အစီအစဉ်သာထက်တာ၍ထူးခြားစွာအာ အဘွယ်ဖြစ်စေတဲ့အရာဖြစ်တယ်ဟာလေလုယာဝန်ခံကြည့်အောင်နော်ဝန်ခံကြည့်အောင်ဘုရားသခင်အစီအစဉ်ဟာကျွန်တော်ကို၊ဂျမကို၊ကျွန်တော်တို့မိသားစုကိုအော့အစွာပို့ဆောင်တဲ့အစီအစဉ်ဖြစ်တယ်။ကျွန်တော်တို့ကျန်စီတာတစ်ခုတာလွန်တဲ့အစီအစဉ်နဲ့ဘုရားသခင်ကျွန်တော်တို့ကိုပို့ဆောင်နေတယ်လို့ကျွန်တော်ဝန်ခံပါတယ်။ယေရှုနာမအားဖြင့်ဝန်ခံပါတယ် ဘရားတခင်ဟာကျွန်တော်နဲ့ကျွန်တော်မိသားစုကိုကျွန်တော်တို့စီစဉ်ထားတဲ့အရာထက်ကျွန်တော်တို့ကြံစီသည်။ထက်ကျွန်တော်တို့တောင်းပန်ကြံစီသည်။ထက်တာလွန်ထူချားတဲ့အစီအစဉ်ပလန်နဲ့ကျွန်တော်တို့ပို့ဆောင်နေရဲဆိုတာကျွန်တော်ဝန်ခံပါတယ်ယုံကြည်ပါတယ်အာလယ်လူးယာအာမင်ဘရားတခင်ကောင်းချီးပေးပါစေတန်ရှင်းသောဝိညာဉ်တော်လင်းပေးပါစေအတူတူကဆုတောင်းကြအောင် ကြည့်စရောချီမွန်းရဲ့ကိုတော့ဒီကနေ့မနေ့မှလည်းအကန့်တက်ရှိတဲ့ကျွန်တော်ရဲ့အစီအစင် theme ဖယားသခင်ကိုမဆွဲထဲ့ပဲနဲ့ဖယားသခင်ရဲ့အစီအစင်တိုင်းကျွန်တော်တို့ဝန်ခံတွာလာတတ်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ကလင်းပေးတဲ့အတွက်ကြည်စရောချီမွန်းနဲ့တကယ်ပဲလက်တွေ့အသက်တာထဲမှာကိုယ့်ရဲ့အစီအစင်တိုင်းအသေးတွာတာမဟုတ်ပဲနဲ့ဖယားသခင်ရဲ့အစီအစင်ကိုနားထောင်ပြီးတော့မှဖယားသခင်ရဲ့အစီအစင်ကိုယုံကြည်လက်ခံပြီးတော့မှ အကောင်းဆုံးပုံအပ်နိုင်တော့ဝန်ခံလျှောက်လန်းနိုင်တော့ယုံကြည်သူများဖြစ်ဖို့ရန်ကောင်းချီးပေးပါမိချောင်းဂျေဆုရဲ့ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကဲတင်ပိုင်ရှင်ကြီးရှွတ်တော်နာမအပြည့်ဆုတောင်းပါပြီးဖာဖေယအာမင်အရောက်ချင်းစီတိုင်းကိုဖခင်ကောင်းချီးပေးပါစေ